Lu Shi Bai. Ni Mai. Ni Mali. Sine Pi Ba Shin, no? Ni Nyang Khai no Nyin Gan Le Yu. A ro, Tami Lu Di, Lu Nge Ri Phit De Atwet. Nau Phya Ga Mat Twa De Sagalo Mya. Khana Go Ga Yai Sai Ne Pyu Mu Mya. Chama Lu Lu Nge Ri Ba Sai Sia Le Le, Ngin Gan Le Ba Shi De De. Ni Nyang Khai Le Atat 30 Jo Lu Nge Ri Ba Shin. Da Ja, Ma Yu Mu Mya, Alou Paw Ma Zaw Kat Twa Pi.တစုံတစ်ခုများနားလည်မှုများလွဲခဲ့သည့်ရှိပါကခေါင်းအစာခြေဆုံးအားလုံးကိုလက်ဆဲပြထိတ်မှမို့လို့ရှစ်ခုကတော့တောင်းပန်ပါတယ်ရှင်။ကျောင်းငန်းအပြင်တောင်းပန်ရပါတယ်ပေါ့။အဲ့တော့ကိုရှိပဲကြီးတစုံလေးတော့တော့နှုတ်ဆက်ရအောင်။ဟုတ်ပါညီမလေး။ကဲအဲ့တော့ကျမက6မှာနေတာပါရှင်။ဟုတ်ပါတယ်။6ပဲဖြစ်ဖြစ်ကြောက်ပရောင်းမယ်ဖြစ်ဖြစ်ဘယ်နေရာကိုပဲရောက်ရောက်ငင်းညာခိုင်ကိုတွေ့ရင်ခေါ်ပါပြောပါနှုတ်ဆက်ပါ။ကျမတို့မနေ့ကညနေကရောက်ပါပြီဒီနေ့ပြန်มาတော့မရှင်ဒါကြောင့်တွေ့ကြုံဆုံးခွဲ့ပြင်းပြတ်တယ်မှာတရားသဘောပါကျမတို့၆မျိုးမလားချင်းတော့အဝေးကြီးပါအဝေးကြီးဟိုဘက်ကိုသွားရမှာဒါချင်းတော့နီးနီးလေးပါရှင်ဒါချင်းနီးနီးလေးပါရှင်တော့ဘုရားကြီးဖူးတာပဲဖြစ်ဖြစ်ဟိုဘက်ကြုံကြိုက်လို့ပဲဖြစ်ဖြစ်၆မျိုးကိုရောက်ပြီဆိုရင်ဣသရီရှေဘုံတော်သာသနာပိတ်မှန်တဲ့တကွအနောသာသနာကြီးဘုံကတက်ကျင်လွမ်းမောစီရရှုကင်းနေတမျောတခေါ်ရင်းနေစင်းနေမြင်ရလိမ့်မယ်မှန်ပါဗျာဒါကြောင့်ငင်းညာခိုင်ကကျမရဲ့ကျေးဇူးရှင်ညင်ကြကန်ကမိသားစုများကိုရင်နဲ့မြေမှဒီသချင်းတပုတ်နဲ့ဖိတ်ခေါ်လိုက်ပါတယ်ရှင်။ကြားပါရစေ။ယာ။တန်တရာနေမလုခင်နိုင်တဲ့ဝဲခင်မဲတဲ့တာမြစ်တာတန်ရောစေနောက်လို့ရှန်ငင်ရစ်ပလာရာရှာจงลายลาคิดจังมาไม่รู้ลาเลยบ่อปุ้งเนจุนี่มาမရှိပါရှိပါရဲ့ခင်ဗျာရဟန်းတော်မှာလောင်းနေကြတဲ့ပုဂ္ဂိုလ်များရဟန်းတော်ကရှစ်ပါးသိမ့်တော်မှာဖြစ်ပါတယ်တခါရှစ်ပါးသိမ့်တော်မှာဖြစ်ပါတယ်ခင်ဗျာတို့ပါတော့ကြရဟန်းတော်လောင်းနေကြတဲ့ပုဂ္ဂိုလ်များအားလုံးရှစ်ပါးသိမ့်တော်မှာဖြစ်ပါကြောင်းယုံကြည်လေးလေးစသနဲ့ရှင်းပြပေးပါတယ်Hey!